နော်ရနမရရလင်းထုံးပါမြို့ကတော့60မြို့နဲ့လုံးရောကျွန်တော်ကလေကနေကပိုင်ဒီနာတော့လက်ရှိကတော့မရုပ်ပဲဆိုင်ဘူးအခုလက်ရှိကတော့ကျွန်တော်ကမန္တာပဲသုံးပါကျွန်တော်ကတော့မန္တာကိုရောက်ရောင်းရင်သုံးတာတော့အခုမိတ်ဆွေတကူကလမ်းညွန်လိုက်လို့ပေါ့နော်အဲအကြောင်းသုံးဖြစ်တာပါကျွန်တော်ကတော့အခုသုံးဆွဲရတော့မန္တာကိုသူ့ပါတဲ့သွန်းနဲ့ဒီတပုံးကိုလေးကလန်ဆိုတော့လောက်ဆက်ပြီးတော့ဖြန်းပါလေ။ဟုတ်ကဲ့။မန္တာဘူးကတော့သေးတယ်ဆိုတော့သေးရဲ့ပမာဏနဲ့ငွေစင်းနဲ့ကြောညားတယ်ထင်တာပေါ့နော်။တကယ်တမ်းလက်တွေ့သုံးလိုက်တော့မန္တာကအညွန်အားကောင်းတယ်၊ပွင့်အားကောင်းတယ်၊အသီးတင်တယ်။ဟိုခုငိုးခေါင်တာတောင်ယာစီတန်ခံတယ်ပေါ့နော်။အားကြောင့်ကျွန်တော်မန္တာကိုဆက်သုံးပါလေ။တမီဩဇာကြွေးရတာလည်းဘယ်လိုပြောမလို့ကုန်ကြစည်သက်တာလေ။ခုမှုသက်စည်ပိုးသက်စည်တွေလည်းဖြန်းရတာကြောဟိုတက်တာလေပေါ့နော်ဒီမန္တာသုံးရတဲ့ကျိုးကြောင့်အားကြောင့်ဖြန်းစီလဲတက်တာလေဓမ္မရောသာကျွေးစီလဲတက်တာလေသုံးရတော့ကျွန်တော်ကဒီကောင်ချက်မယ်ဒီရောက်နေတဲ့ခင်ဗျာခုလိုဒီရောက်မှာတော့နောက်ရာသီဥတုတွေကောင်းရင်တော့ကျွန်တော်အားရပါမယ်မန္တာသုံးစီဖြစ်တာသဘာဝမြောသာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲရုံကံဝန်ပါတယ်လူတွေအတွက်လည်းအန္တရာယ်မရှိဘူးအဝင်ချင်းတို့လည်းအန္တရာယ်မရှိပါဘူးဒီမန္တာ31ပြပြန်မြောသာကိုတော့သုံးစီချင်ပါတယ်ဘလို့ဆိုတော့တောင်းတပြန်ကျူရှိပါတယ်လက်တွေ့ကျွန်တော်ကတော့လက်တွေ့ဖြစ်နေတယ်လူမလို့ပါဟုတ်ကဲ့ပါကိုကြီးအခုလိုပြည့်စုံပြေးကြပြည့်အတွက်အခုရမယ်ကျေးဇူးတင်ပါတယ်ဟုတ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကိုကြီးကျွန်တော်တို့မန္တာမြန်မာကုမ္ပဏီမှအခုဒါလေးလက်ဆောင်ပေးခဲ့ပါရစေခင်ဗျ